မင်္ဂလာပါ။ဩဂတ်စ်3ရက်နေ့မနက်ပိုင်းဒီနောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါရမယ်။ကျွန်တော်စိုးသူအောင်ပါ။အာနာသိန်းအပီးစစ်တပ်ကတက်လို့တေဆုံရသူစင်ဟာတထောင်ကိုကတ်လာပါပြီ။ဖားကားမြို့ကိုတက်လာတဲ့စစ်ကောင်စီစစ်ကြောင်းကို KIA ကကြားဖြတ်တိုက်ခိုက်လိုက်ပါရယ်။ဒီအကြောင်းတွေပါဝင်တဲ့နောက်ဆုံးရပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါရမယ်။အာနာသိန်းအပီးစစ်တပ်ကတက်လို့တေဆုံရသူစင်ဟာတထောင်ကိုကတ်လာပြီးဖန်စီခံခဲ့ရသူက 9,000 ကျော်သွားပြီလို့နိုင်ငံရေးအကြီးအကဲများကွန်ကြီးစောင့်ရှောက်ရေးအသင်း ABB ကထုတ်ပြန်ပါတယ်။နေဦးတော်လိုင်းရေးကြာဆုံးရသူအသေးချာဟာဩဂတ်စ်လ2ရက်နေ့ထိ945ယောက်ရှိခဲ့ပြီးဖန်စီခံရသူ 9,026 ယောက်တည်းက 9,494 ယောက်ဟာချုံနောင်ခံထားရဆဲလဲဖြစ်ပါတယ်။အဆိုပါစီးရင်တဲ့က255ယောက်ဟာထောင်ဒဏ်ချမှတ်ခံထားရပြီးအသက်16နှစ်ယောက်ကလေး2ယောက်အပါအဝင်26ယောက်ဟာတည်တံ့ချမှတ်ခံရတာပါဒီအပြင်မှာဖာရန်ထုတ်ခံရတာကြောင့်တိတ်ရှောင်နေရသူ1964ယောက်ရှိပါတယ်ဒီစီးရင်တွေဟာ ABB ကနေကောက်ခံရရှိပေးပို့လာတဲ့စီးရင်တွေဖြစ်ပြီးမြေပြင်စီးရင်တွေကတော့ဒီထက်ပိုပြီးတော့များနေနိုင်ပါသေးတယ်ဖားကားမြို့ကိုတက်လာတဲ့စစ်ကောင်စီစစ်ကြောင်းကိုမနေ့ကမနက်ပိုင်း KIA ကမိုင်းခွဲတိုက်ခိုက်ပြီးတိုက်ပွဲဖြစ်ပွားခဲ့ကြောင်းကချင်းစီဆိုင်သတင်းဌာနတွေကဖော်ပြပါရယ်အယောက်တရာကျော်ပါတဲ့စစ်ကောင်စီစစ်ကြောင်းကိုရာညီနောင်နာကရုံးတောင်မှာ KIA ကခြုံကိုတိုက်ခိုက်ခဲ့တာဖြစ်ပြီးစစ်တပ်လောက်ခန့်ပြည်သူစစ်စခန်းကိုလည်း KIA ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့ပါရယ်တိုက်ပွဲဖြစ်ပြီးတော့စစ်ကောင်စီတပ်က KIA ရှိတယ်လို့ယူဆရတဲ့နေရာတွေကိုလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်ခဲ့ပါရယ်ဒါကြောင့်ပဲအနီးဝန်းကျင်ကဒေသခံတွေနီးစပ်ရာကိုထွက်ပြေးတိမ်းရှောင်နေရတယ်လို့သိရပါတယ်။ထိခိုက်မှုအခြေအနေနဲ့ကြာဆုံးမှုအခြေအနေအသေးစိတ်တွေကိုတော့မင်းစီမကဆက်လက်စုံစမ်းနေတုန်းဖြစ်ပါတယ်။ဇူလိုင်29ရက်နေ့ကနေဩဂတ်စ်လ2ရက်နေ့ထိ9ရက်တာအတွင်းဒလန်48ယောက်ကိုတုတ်တင်ရှင်းလင်းနိုင်ခဲ့ကြောင်းနေစီမချာမိုးကျွမုန်တိုင်းဖွဲ့ကကြေညာထုတ်ပြန်လိုက်ပါတယ်။ဘိုဝီလီယန်သူရိန်ဖွဲ့ကတောင်ဖြူနယ်မြေကိုလေးလာရင်တောင်ဖြူပြူစောထီးဖွဲ့ဝင်တုံပါရွာကမောင်တန်းငမျိုးသူရဇော်သူရကျော်တို့ကိုရှင်းလင်းနိုင်ငံကြောင်းဆိုပါတယ်။ကြံတဲ့သက်ဆိုင်ရာအဖွဲ့တွေကလည်းစစ်စုပေါင်းဒလန်48ယောက်ကိုသူတို့နဲ့ထိုက်တန်တဲ့သက်ဆိုင်ရာကိုပို့ဆောင်ပေးခဲ့ကြောင်းထုတ်ပြန်ချက်မှရေးသားခဲ့ပါတယ်။အလားတူပဲမိုးကျွမုန်တိုင်းအဖွဲ့ဝင်တို့ကိုဗစ် -19 ကိုးစက်ခံရတာကြောင့်လုပ်ငန်းဆောင်ရွက်မှုနောင်နေနေရကြောင်းလည်းသိရပါတယ်ခင်ဗျ။အမေရိကန်နဲ့ဂျော်ဂျီယာတပ်ဖွဲ့ဝင်တွေဟာဂျော်ဂျီယာနိုင်ငံရဲ့မြို့တော်တီပလီစီနာကဘာစီယာနီစစ်ရှီဆိုင်စခန်းမှာလေကြောင်းစစ်ချီပူးတွဲစေရေးလေ့ကျင့်မှုတစ်ခုကိုဩဂတ်စ်လ1ရက်နေ့ကလှုပ်ဆောင်ခဲ့ကြပါတယ်အဆိုပါပူးတွဲစေရေးလေ့ကျင့်မှုကတော့ C130 လေယာဉ်တစ်စင်းပေါ်ကနေအကြီးစားစစ်ဘက်ပစ္စည်းတွေရွှေ့ပြောင်းမှုပါဝင်ခဲ့ပြီးရင်းနောက်တခြားလေရင်တွေပေါ်ကနေစစ်သားတွေလေဒီခုံဆင်းသက်လေ့ကျင့်မှုတွေလုပ်ဆောင်ခဲ့ကြပါတယ်လက်ရှိအချိန်မှာဂျော်ဂျီယာနိုင်ငံနဲ့နယ်နိမိတ်ချင်းထိစပ်မှုရှိတဲ့ရုရှားနဲ့နေတိုအုပ်စုတို့ကြားတိမ်းမာမှုမြင့်မားနေချိန်အခုလိုမျိုးပူးတွဲစည်ရေးလေ့ကျင့်မှုတွေဖြစ်ပေါ်လာခဲ့တာလည်းဖြစ်ပါတယ်ဒါဟာဂျော်ဂျီယာမှာလုပ်ဆောင်တဲ့စည်ရေးမြောက်နှစ်ပတ်လည်းပေါ်ပါဖြစ်လာတဲ့စိတ်ဓာတ်အမှန်စည်ရေးလေ့ကျင့်မှုတစ်ခုဖြစ်ပါတယ်အခုလိုမျိုးအရွယ်စားကြီးလေကြောင်းချီစည်ရေးလေ့ကျင့်မှုမျိုးကိုအခုနေ့ကျမှပထမအဆုံးအချိန်လှုပ်ဆောင်တာဖြစ်ပါတယ်လို့ဂျော်ဂျီယာကာကွယ်ရေးဝန်ကြီးကပြောပါတယ်ကျွန်တော်တို့ရဲ့အတူတူကလှုပ်ဆောင်နိုင်စွမ်းနဲ့ကျွန်တော်တို့ရဲ့အတူတူကရှိချိန်မှာပုံမအားကောင်းမှုရှိတယ်ဆိုတာပြသတာလည်းဖြစ်ပါတယ်သိကြပါတယ်ကျွန်တော်တို့ဒီနေ့လှုပ်ခဲ့တာမျိုးဆိုရင်ကျွန်တော်တို့ဟာကဘာပေါ်ကဘယ်နေရာမှာမဆိုကျွန်တော်တို့ရဲ့တိုက်ပွဲဝင်စွမ်းအားကိုအလင်းအမြန်ဖြန့်ကျက်အသုံးချနိုင်ပါလိမ့်မယ်လို့အမေရိကန်လီဒါကအရာရှိတစ်ယောက်ဖြစ်တဲ့အေရီမာတင်ကလည်းပြောသွားခဲ့ပါတယ်ခင်ဗျအဓိကမျိုးကြီးတွေပေါ်ကတာလီဘန်ထိုးစစ်ကိုအာဖဂန်နစ္စတန်တပ်တွေကခြေမုံတိုက်ခိုက်ခဲ့ပါတယ်ဗီဒီယိုဖိုင်ကိုလည်းဖွင့်ပြကြင်ပါတယ်နိုင်ငံနဲ့တောင်အမ်းမှာထိုးစစ်ဆင်တိုက်ခိုက်မှုတွေပြုလုပ်နေတဲ့တာလီဘန်တွေဟာအချက်ချာကြတဲ့တောင်ပိုင်းကလေယာဉ်ဝင်းတစ်ခုကိုဒုံးကျည်နဲ့တိုက်ခိုက်ခဲ့တာကြောင့်
အောက်ကလတရတနင်းကနွေနေ့ကစပြီးအဓိကမြို့ကြီးအများပြားကတာလီဘန်ထိုးစစ်တွေကိုအာဖဂန်အစိုးရတပ်တွေကချေမှုန်းမှုကြိုးစားလာခဲ့ပါတယ်။နောက်ပိုင်းမြို့တော်ဟဲရမ်မှာရာနဲ့ချီတဲ့အထူးတပ်ဖွဲ့ဝင်တွေဖြန့်ကျက်ချထားခဲ့ပြီးတောင်ပိုင်းလက်ကာကာမြို့ကအာနာပိုင်တွေကလည်းထိုးစစ်တွေကိုထိန်းချုပ်နိုင်ဖို့အတွက်တပ်ဖွဲ့တွေထပ်တိုးစီလုပ်ဖို့တောင်းဆိုခဲ့ပါတယ်။ US ဦးဆောင်တဲ့နိုင်ငံတကာတပ်တွေနောက်ဆုံးရုပ်သိမ်းဖို့စတင်ခဲ့တဲ့မေလ၁၆ရက်မှာကတည်းကနိုင်ငံနဲ့တဝန်ထိုးစစ်ဆင်တိုက်ခိုက်မှုတွေမြင့်တက်လာခဲ့ပါတယ်။ကြေးလက်နေမြေအများပြားနဲ့အဓိကနေဆက်ဒေသတွေကိုထိန်းချုပ်ပြီးတဲ့နောက်ပိုင်းတာလီဘန်တွေဟာပြည်နယ်မြို့တော်တွေကိုအပြင်းထန်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပါတယ်။အာဖဂန်နစ္စတန်ရဲ့ဒုတိယအကြီးဆုံးမြို့ဖြစ်သလိုအရင်က
ွက်တွေဖြန့်ကျက်ချထားဖို့လိုလာတယ်လို့ဟဲမန်ပြည်နယ်မှူးအဗ်ဒူလာအာဖဂန်က AFP ကိုပြောပြပါတယ်အာဖဂန်လုံခြုံရေးတပ်ဖွဲ့တွေကတော့လူနေထူထပ်တဲ့ area တွေမှာအရက်သားထိခိုက်မှုအန္တရာယ်ရှိနေပေမဲ့စစ်သွေးကြွတွေကိုမြို့ထဲကတိုက်ထုတ်နိုင်ဖို့အတွက်လေကြောင်းစစ်ကူကိုပုံမှုအားထားနေခဲ့ပါတယ်မြို့ကအခြေအနေမကောင်းဘူးဘာတွေဖြစ်ကုန်တော့မှမပြောတတ်ဘူးလို့လူဦးရေနှစ်သိန်းခန့်ရှိတဲ့လက်ရှ်ကာကာမြို့ရဲ့မြို့ကန်ဟာလင်ကာရီမီကဆိုပါတယ်ကျွန်တော်တို့ကိုတာလီဘန်ကလည်းမညာဘူးအစိုးရကလည်းဘုံကျဲနေတယ်လို့သူကပြောပါတယ်ဟဲရမြို့ရဲ့အနောက်ပိုင်းစင်ကြေဖုံးတွေမှာလည်းတာလီဘန်တင်နီယာတွေကိုပြစ်မှတ်ထားတဲ့လေကြောင်းတိုက်ခိုက်မှုတွေညလုံးပေါက်လှုပ်ဆောင်ခဲ့ပြီးနောက်ရက်တွေမှာဒေသခံပြည်သူစစ်အဖွဲ့တွေပါဝင်တဲ့အာဖဂန်လုံခြုံရေးတပ်တွေနဲ့တောင်းချမ်းသူတွေအကြားတိုက်ခိုက်မှုတွေဆက်လက်ဖြစ်ပွားနေခဲ့ပါတယ်။တိုက်ခိုက်မှုအတွင်းစစ်သွေးကြွအယောက်တရာလောက်သေဆုံးခဲ့တယ်လို့ဟဲရက်ပြည်နယ်အုပ်ချုပ်ရေးမှုရဲ့ပြောခွင့်ရဂျေလန်နီဖာဟက်ကဆိုပါတယ်။တာလီဘန်ရောအစိုးရတပ်တွေရောဟာတဖက်အဖွဲ့ရဲ့ထိခိုက်သေဆုံးမှုကိုအကြမ်းကျက်သတင်းထုတ်ပြန်လေးရှိပြီးအမှန်တကယ်ဥယျာဉ်ကိုလည်းအတီးပြုတ်နိုင်ဖို့မလွယ်ကူပါဘူး။ကာကွယ်ရေးဝန်ကြီးကတနင်္ဂနွေနေ့ကပြောကြားရာမှာဟဲရန်မျိုးကိုကူညီဖို့အတွက်ယာနဲ့ချီတဲ့အထူးတပ်ဖွဲ့ဝင်တွေကိုဆေလွတ်ခဲ့တယ်လို့ဆိုပါရယ်။တပ်ဖွဲ့တွေအနေနဲ့ထိုးစစ်ဆင်တိုက်ခိုက်မှုတွေတိုးမြှင့်လှုပ်ဆောင်ပြီးဟဲရန်မျိုးကတာလီဘန်တွေကိုချေမုန်းတုပ်တင်မှာဖြစ်ကြောင်းသူ့ရဲ့ Twitter မှာရေးသားခဲ့ပါရယ်။ပြီးခဲ့တဲ့သတင်းပတ်တွေအတွင်းကကာကွယ်ရေးနဲ့လုံခြုံရေးတပ်တွေဟာပြည်နယ်အသီးသီးမှာတိုက်ပွဲပေါင်း222ပွဲတိုက်ခိုက်ခဲ့ပြီးတာလီဘန်တွေဘက်ကအဓိကခေါင်းဆောင်တွေအပါအဝင် 1323 ဦးကိုတုပ်တင်နိုင်ခဲ့ပြီး980ဦးဒဏ်ရာရရှိခဲ့ပါတယ်လို့အာဖဂန်စစ်တပ်ပြောခွင့်ရ Ashmay Omar Shinwari ကဆိုပါတယ်သူကဆက်ပြီးအရေးပေါ်အခြေအနေဖြစ်တဲ့ပြည်နယ်၃ခုမှာရှိတဲ့အာဖဂန်လုံခြုံရေးတပ်တွေကတိုက်ခိုက်ဖို့အသင့်ဖြစ်နေပြီးပြည်နယ်တွေကိုကာကွယ်နိုင်တဲ့စွမ်းရည်သူတို့မှရှိတယ်။အကြီးအကဲတပ်မှုတွေကလိုအပ်တဲ့အစီအမံတွေလုပ်ပြီးနောက်ပိုင်းအခြေအနေကိုထိန်းနိုင်သွားပါပြီလို့ဆိုပါရယ်။အဲ့ဒီပြည်နယ်၃ခုမှာတိုက်ပွဲတွေကတော်တော်ပြင်းထန်တယ်။အထူးသဖြင့်လက်ရှ်ကာကာမှာရန်သူဘက်ကလှုပ်ရှားမှုအများများတယ်။ဘာပဲဖြစ်ဖြစ်ထိုးစစ်ကိုခုခံနိုင်ဖို့ဆုံးဖြတ်ထားတယ်။ခံစစ်ပိုင်းကိုအားဖြည့်ပြီးမှနယ်မြေတွေကိုပြန်သိမ်းနိုင်ဖို့လုပ်ရမယ်လို့သူကဆက်ပြောပြပါရယ်။ဒီစမတဲ့ဘီကိုကြည့်ရှုခဲ့တဲ့ပရိသတ်သူချင်းစီကိုကျေးဇူးအထူးပဲတင်ရှိပါရယ်။မြန်မာပြည်တဝန်းလုံးမှာရှိကြတဲ့မိဘပြည်သူအားလုံးကိုဗစ် -19 အန္တရာယ်ကနေကင်းဝေးကြပါစေလို့ဆုမကောင်းတောင်းပေးလိုက်ရပါတယ်ကျွန်တော်တို့သတင်းနဲ့အတူတူပြန်ဆောင်ကြပါဦးမယ်